အားလုံးပဲမင်္ဂလာပါခင်ဗျာ MM Logic Gallery ကနေပြန်လဲကြိုဆိုလိုက်ပါတယ်ကဲဒီဗီဒီယိုမှာဆိုရင်တော့ကျွန်တော်တို့ array ခန်းကိုဆက်တက်သွားမယ်ပေါ့ဒါဆိုရင် array ဆိုတာဘာလဲကျွန်တော်အရင်ဆုံးရှင်းပြပါတယ်ဒါဆိုရင်ကျွန်တော်ဒါဆိုရင်ပြောလိုက်မယ်ဘယ်လိုပြောလိုက်မလဲဆိုတော့ကြာတော့ဘာသာ6ခုရှိတယ်တဲ့အဲ့ဒီဘာသာ6ခုစာကိုအမှတ်သွင်းမယ်အဲ့တော့အမှတ်သွင်းမယ်ဆိုရင်ကျွန်တော်တို့အရင်ဆုံးဘာလို့ရမလဲ data types တည်ရမယ် data types တည်ပြီးတော့ variable တည်ရမှာပေါ့ variable declare လုပ်ရမှာဆိုတော့ကြာတော့ကဲဆိုပါစို့ integer mark 1 integer mark 2 integer mark 3 integer mark 4 integer mark 5 integer mark 6ဆိုပြီးတော့ကြာတော့မှာဘာသာ6ခုစာကိုကျွန်တော်တို့က input တောင်းရမယ်ဒါဆိုရင်အဲ့လို input တောင်းတာကိုမှကျွန်တော်တို့က variable 6ခုကိုမတည်ခြင်းဘူး variable တစ်ခုတည်းနဲ့ input သွင်းလို့မရဘူးလားလို့လာပြီးမေးတယ်ဆိုရင်အဲ့လိုလုပ်ချင်တယ်ဆိုရင် variable တစ်ခုတည်းနဲ့လုပ်ချင်တယ်ဆိုရင်ကျွန်တော်တို့ကဘာကိုသုံးလို့ရလဲဆိုတော့ array ကိုသုံးလို့ရတယ်တဲ့ array ကိုသုံးလို့ရတယ်ဆိုတော့ကျတော့ array ကိုကျွန်တော် syntax အရင်ပြောနိုင်မယ်เนาะဒါဆိုရင် array ရဲ့ syntax ကဘယ်လိုလဲဆိုတော့အရင်ဆုံးရေးတာဒီ data type ပြီးရင် space လေးခြားပြီးတော့ကျတော့မှ variable name လေးရေးပြရတယ်variable name လေးရေးပြီးရင်ကျွန်တော်တို့က down ကွင်းအဖွင့်အပိတ်ထဲမှာဗာရေးပြရတယ် size ဆိုပြီးရေးပြရတယ်အဲ့ဒါပြီးရင်ကျွန်တော်တို့ကအဲ့လိုမျိုး declare လုပ်ပြရပါတော့ဒါက declaration array ရဲ့ declaration ဒါဆိုရင် size ဆိုတာဘာလဲဆိုတာကျွန်တော်ပြောချင်တယ်ဥပမာဆိုတာဆိုခုနကကျွန်တော်တို့အမှတ်6ခုစာကို input သွင်းခြင်းတယ်ဆိုပါစို့ဒါဆိုရင်ကျွန်တော်တို့ရေးရမယ့်ပုံစံဒီ integer variable name က mark လို့ထားလိုက်မယ်အမှတ်တွေကအကုန်လုံးက integer type ဖြစ်မှာတဲ့အတွက်ကြောင့်မလို့ integer mark ဒေါင်းဝင်းထဲမှာရေးမှာဒီ6ဆိုပြီးရေးပေးလိုက်မယ်တဲ့အဲ့လိုရေးလိုက်လို့ဆိုရင်ကျွန်တော်တို့က array declare ဖြစ်သွားတယ် array declare ဖြစ်သွားပြီဆိုရင်သူက memory မှာဘယ်လိုသွားပြီးနေရာယူမလဲဆိုတော့ကျတော့ကျွန်တော်တို့အရင်တော့ video တစ်ခုမှရှင်းခဲ့ဘူးတဲ့ဘယ်လိုလဲဆိုတော့ကျ integer တစ်ခုကဆိုရင်တဲ့ memory မှာ4 byte စာနေရာယူတယ်ဒါဆိုရင်ဒီ array မှာဆိုရင် integer စုစုပေါင်း6ခုရှိတယ်အဲ့ဒီ integer စုစုပေါင်း6ခုစာအတွက်ဆိုရင်သူက6လေး24 byte စာသူကနေရာယူသွားမယ်တဲ့ဒါဆိုရင်အဲ့လိုမျိုးသူကကျတော့ array ရဲ့သဘောတရားလေးပေါ့လားဆိုရင်သူက memory မှာတစ်ခါတည်း block လိုက်ကြီးသွားပြီးတော့နေရာသွားယူပေးတာနော်အရင်တော့လိုမျိုး variable ဥပမာဆိုတော့ integer mark 1 integer mark 2 integer mark 3ဆိုတော့ကျွန်တော်တို့က variable 3ခု declare လုပ်ရတယ်ဆိုရင်အဲ3ခုစာအတွက် address ကိုမှတက်စီသူက memory မှာသွားပြီးယူပေးမှာနေရအောင်အခုကျတော့ array တစ်ခုလုံးလိုက်ကြည့်ရင် integer 6ခုပါတဲ့ array တစ်ခုလုံးလိုက်ကြည့်ကို memory ထဲမှာသွားပြီးတော့ block လေးယူပေးလိုက်တယ် block reserve လုပ်ပေးလိုက်တာဒါဆိုရင်အဲ့ဒါဘာရဲ့သဘောတရားလဲဆိုတော့ array ရဲ့သဘောတရားလေးဒါဆိုရင်ကျွန်တော်က program လေးရေးလိုက်မယ် program လေးရေးလိုက်ပြီဆိုရင်ကျွန်တော်တို့ဒီ array ရဲ့သဘောတရားလေးနားလည်ရပို့လွယ်ကူသွားတာပေါ့ခုနကပြောတဲ့အတိုင်းပဲเนาะကျွန်တော်တို့ကအမှတ်6ခုစာကို user စီကနေ input တောင်းမယ် input တောင်းပြီးရင်ကျွန်တော်တို့ total ကိုထုတ်ပေးမယ် average ကိုထုတ်ပေးမယ်ပေါ့အဲ့လို program လေးရေးကြည့်မယ်เนาะရေးကြည့်မယ်ဆိုတော့ကျွန်တော်ခုနကပြောတဲ့အတိုင်းပဲ declaration ကိုဘယ်လိုလုပ်ရမလဲ declaration array declaration လုပ်တဲ့ဆိုရင်အရင်ဆုံး data type ကိုရေးပြရမယ်ဒါဆိုရင် data type က marks တဲ့အကလုံးက integer type ဖြစ်မှာဖြစ်တဲ့ကြောင့်လို့ int လို့ရေးပြရမယ် int လို့ရေးပြီးဆိုရင် variable name က mark ဆိုပါစို့အဲ့ဒီ mark ထဲမှာကျွန်တော်တို့ကအခန်းမှန်အခန်းရှိမှလဲ6ခန်းတစ်ခုချင်းစီအတွက်ကျွန်တော်တို့အခန်းတစ်ခန်းချင်းစီကိုယူသွားအောင်ဒါဆိုရင်ကျွန်တော်ကဘာလုပ်ပေးမလဲဆိုတော့ကြာ cout ဆိုပြီးတော့ကြာတော့မှ enter the marks of 6 subject subject ဆိုပြီးတော့ကျွန်တော်က input သွင်းနိုင်မယ်ဒါဆိုရင် input သွင်းတဲ့အချိန်ကျရင်ကျွန်တော်က6ခုလုံးစာအတွက်အမှတ် input သွင်းရမှာဟုတ်လားပထမဆုံးဟာ mark ဒါဆိုရင် mark ရဲ့အခန်းနံပါတ်တွေကိုကျွန်တော်တို့သိရတော့မယ်ဒါဆိုရင်ကျွန်တော်တို့ပြောရမယ်ဆိုရင်ဥပမာဆိုတော့ခုနကယူလိုက်တာကျွန်တော်တို့ကအခန်းမှနှခန်းလဲ6ခန်းအခန်း6ခန်းတစ်ခန်းချင်းစီမှာ integer တစ်ခုစီ store လုပ်သွားမယ်နော် integer 6ခန်းရှိတယ် integer 6ခန်းကိုမှကျွန်တော်တို့ကကြာတော့ရှိတာ6ခန်းဒါပေမဲ့အခန်းနံပါတ်တွေဥပမာဆိုတော့ hotel တစ်ခုရှိတယ်အဲ့ဒီ hotel မှာဆိုရင်ကျွန်တော်တို့ room နံပါတ်တွေသူ့ဟာနဲ့သူရှိပြီးသားလေအဲ့ဒီအတိုင်းပဲ array မှာဆိုရင်လည်းအခန်းတွေရဲ့ index နံပါတ်လေးတွေရှိတယ်ဒါဆိုရင် index နံပါတ်ကတဲ့C++ အပါအဝင် programming language အများစုမှာဆိုရင် index နံပါတ်က0ကနေစတယ်တချို့ language မှာဆိုရင်1ကနေစရလဲရှိတာပေါ့ဒါပေမဲ့ programming language အများစုမှာဆိုရင်0ကနေစတယ်ဒါဆိုရင်0ကနေစရဆိုတော့ပထမဆုံးအခန်းက0ဒုတိယအခန်းက1တတိယအခန်းက2အခန်းနံပါတ်နော်စတုတ္ထအခန်းနံပါတ်က3ပြင်စမအခန်းနံပါတ်က4စထမအခန်းနံပါတ်က5ဆိုပြီးတော့ကျွန်တော်တို့က index နံပါတ်ကိုအဲ့လိုမျိုးသတ်မှတ်သွားမယ်တဲ့ဒါဆိုရင်ကျွန်တော်တို့က input သွင်းတဲ့အချိန်တိုင်းဘယ်လို input သွင်းရမလဲဆိုတော့ကြတော့ဒီနေရာမှာ cin mark of 0ဆိုပြီးအရင်ဆုံးသွင်းပြရမယ် mark of 0ဆိုရင်mark ဆိုတဲ့ array ရဲ့ပထမဆုံးအခန်းမှာသူက input သွင်းသွားမယ်ပြီးကြရင် cin mark of ဘာလဲ1အဲ့လိုသွင်းသွားရင်နော် cin mark of 2နော်ပြီးကြရင် cin mark of 3ဒါဆိုရင်ကျွန်တော်က0ကနေဘယ်ထိသွားရမလဲ5ထိသွားရတော့မယ်နော်0 1 2 3 4 5ထိသွားရမယ်ဒါဆိုရင် cin ကြီးကိုကျွန်တော်တို့ကနော်အဲ့ဒီအလုပ်တစ်လုပ်ထဲကိုပဲ input တောင်းတဲ့အလုပ်တစ်လုပ်ကြီးကိုတော့မှကျွန်တော်တို့6ခေါက်ကြီးလုပ်နေရဒါဆိုရင်ကျွန်တော်တို့ကိုယ်တိုင် execute လုပ်စရာမလိုဘဲနဲ့เนาะကျွန်တော်တို့ကကိုယ်တိုင်ရေးနေစရာမလိုဘဲနဲ့ program ကိုယ်တိုင် execute လုပ်လို့ရအောင် for loop နဲ့ပတ်လို့မရဘူးလားရတာပေါ့ဒါဆိုရင် for loop နဲ့ကျွန်တော် input တောင်းတယ် for ဆိုပြီးတော့ကျွန်တော်မှ integer I equals to 0ကနေစမယ်เนาะဘာလို့လဲ index number ကလည်း0 and စဖြစ်တဲ့အတွက်ကြောင့်မလို့ I less than 6
နော် I less than 6 0 1 2 3 4 5ထိပဲသွားမှာဒါဆိုရင်5ထိရောက်သွားပြီဆိုရင် तू က index number လည်း5ထိပဲရှိတယ်နော်6 item ကို6ဖြစ်သွားတဲ့အချိန် condition မကိုက်ဖ ೇನೆ လူပင်ကနေအပြင်ကိုထွက်သွားမယ်တဲ့ဒါဆိုရင် item ကို6ပြီးတိုင်း I plus လူပင်တစ်ခေါက်ပတ်တိုင်းပတ်တိုင်းအဲ့ပြီးကျွန်တော်က import တောင်းမယ်နော် cin mark of I ဒါဆိုရင်ပထမဦးဆုံးအချိန်လူပင်ပတ်တဲ့အချိန် तू ကဘာရဲ့mark ဆိုတဲ့ array ရဲ့0အခန်းထဲကို तू က import တောင်းသွားမယ်တဲ့ဒုတိယအချိန်လူပင်ပတ်တဲ့အချိန် item က1ဖြစ်သွားတော့ကြတော့ mark ဆိုတဲ့ array ရဲ့1အခန်းထဲကိုနော် index number 1အခန်းထဲကို तू က import တောင်းသွားမယ်တဲ့အဲ့လို import တောင်းပြီးဆိုရင်ကျွန်တော်ကဘာလုပ်မလဲဆိုတော့ကြတော့ကျွန်တော်ပြန်ပြီး output ထုတ်ပြလိုက်မယ်ပေါ့ဒါဆိုရင်ပြန်ပြီး output ထုတ်ပြလိုက်မယ်ဆိုတော့ပိုပြီးရှင်းသွားအောင်ပေါ့ဒါဆိုရင် integer I equals to 0 I ကနေပဲစမယ် I less than 6 I plus plus အဲ့လိုဆိုပါဆိုအဲ့လိုပြီးတော့ကျွန်တော်က output ထုတ်ပြလိုက်မယ် cout cout ဆိုပြီးတော့ကြတော့မှကျွန်တော်က mark of I အခန်းကို output ထုတ်လိုက်မယ်ခုနက input သွင်းထားတဲ့အားတွေကိုပြန်ပြီးတော့ output ထုတ်ပြလိုက်မယ် end ဒါဆိုရင်တစ်ခုပြီးတိုင်းကျွန်တော်ကတစ်ကြောင်းဆင်းသွားမယ် run လိုက်မယ်ဆိုရင် enter the marks of 6 subject ဆိုတာကျွန်တော် 6 subject ရဲ့ mark ကိုသွင်းလိုက်မယ်ကဲဆိုပါဆို9 5 6 6 4 4 9 9 8 8 9 9ဆိုပြီးကျွန်တော်တွန်းလိုက်တယ်ဆိုရင်သူကအဲ့ဒီ956644999ဆိုတဲ့အမှတ်ကိုပြန်ပြီးတော့ output ထုတ်ပြတယ် mark ဆိုတဲ့ array ရဲ့1အခန်းထဲမှာ66ရှိတော့66ဆိုတဲ့တန်ဖိုးကိုထုတ်ပြတယ်နော်55 0အခန်းထဲမှာကျတော့55ရှိတော့55ကိုထုတ်ပြတယ်2အခန်းထဲမှာ44ရှိတော့44ကိုထုတ်ပြတယ်3အခန်းထဲမှာ77ရှိတော့77ထုတ်ပြတယ်အဲ့ဒီအတိုင်းပဲဒါ array ကအလုပ်လုပ်ရတယ်ဒါဆိုရင်ကျွန်တော်တို့ဒီနေရာမှာ total ကိုရှာမယ်ဆိုရင် total ဆိုတဲ့ variable တစ်ခု declare လုပ်လိုက်မယ် total equals to 0ဆိုပါစို့ total ရဲ့တန်ဖိုးက0ဆိုရင်ကျွန်တော်တို့ကဒီနေရာမှာအရင်တော့ပေါင်းခဲ့တယ်လို့ပဲtotal plus equal mark of I အဲ့လိုပြီးဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ကြတော့ loop တစ်ခေါက်ပတ်တိုင်းသူက total ထဲမှာ mark of I ပထမဆုံးအချိန်ဝင်တဲ့အချိန်ကျရင်သူကtotal ထဲမှာအရင်ဆုံးရှိတာဒီ0အဲ့ဒီ0နဲ့ mark of I ထဲမှာရှိတဲ့တန်ဖိုး mark of 0ထဲမှာရှိတဲ့တန်ဖိုး mark ဆိုတဲ့ array ရဲ့0အခန်းထဲမှာရှိတဲ့တန်ဖိုးကို total ထဲပေါင်းသွားမယ်ပြီးကြရင်ဒုတိယအချိန်ဝင်တဲ့အချိန်1အခန်းထဲမှာရှိတဲ့တန်ဖိုးကိုထည့်ပေါင်းသွားမယ်တတိယအချိန် loop ပတ်တဲ့အချိန်2အခန်းထဲမှာရှိတဲ့တန်ဖိုးကိုထည့်ပေါင်းသွားမယ်အဲ့ထည့်ပေါင်းပြီးတော့သူက6ပါးသားစလုံးစာသူကတန်ဖိုးကိုထည့်ပေါင်းသွားလိမ့်မယ်တဲ့ဒါဆိုရင်ကျွန်တော်က cout cout ဆိုပြီးတော့ကြာတော့မှthat total is ဆိုပြီးတော့ကျွန်တော်က total ကို output ထုတ်ပြမယ် total total and the average is ဆိုပြီးတော့ကျွန်တော် average ကဘယ်လောက်လဲ total by 6 run လိုက်တော့ဘယ်လိုပေါ်သွားလဲဆိုတော့ enter the marks of 6 subject ဆိုတော့ကျွန်တော်ကကဲဆိုတော့5566 0088 လေးဆိုပါဆိုအဲ့လိုသွင်းလိုက်တယ်ဒါဆိုရင်95669889944ဆိုပြီးတော့အရင်တော့ထုတ်ပြတယ်အပုတ်ထုတ်ပြီးတော့ကျတော့မှ the total is 429 and the average is 81ဆိုပြီးတော့သူက output ထုတ်သွားတယ်တဲ့ဒါဆိုရင်ကျွန်တော်တို့ကဒီ program လေးကိုကြည့်ရမယ်ဆိုရင် array ရဲ့ basic သဘောတရားလေးတွေကိုနားလည်မယ်လို့ကျွန်တော်မျှော်လင့်ပါတယ်နောက်ထပ်လာမယ့်ဗီဒီယိုမှာဆိုရင်တော့ကျွန်တော်တို့ maximum ပေါ့ array ကဲဆိုပါဆိုကျွန်တော်အမှတ်6ခုသွင်းလိုက်တယ်ပေါ့အဲ့ဒီအမှတ်6ခုမှာ maximum mark လေးကိုရှာတဲ့ program လေးကိုနောက်ထပ်လာမယ့်ဗီဒီယိုမှာဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့အတွက်ကြောင့်မလို့အားလုံးပဲဆက်လက်ကြည့်ရှုဖို့အတွက်တိုက်တွန်းချင်ပါတယ်ပြီးတော့ဒီ playlist နဲ့ပတ်သက်ပြီးတော့သိစရာမေးမြန်းစရာလေးရှိရင် comment box မှာလာပြီးတော့မေးမြန်းနိုင်ပါတယ် CWS နဲ့ပတ်သက်ပြီးတော့ exciting topics လေးတွေ logic လေးတွေကိုနောက်ထပ်လာမယ့်ဗီဒီယိုတွေမှာလည်းဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့အတွက်စင်စမ်းမပြတ်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်